ပြည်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 ပြ
Dabo Binyago, Sekba Wenzamu, Nenibi, Dabo Denga, Pilo de Dabo Diawane, Pianis Sanagani, Pilo de Yango, Dabo Puro de Dada, Jembamu Shinilaba. Mima Dabo Sia Lungeru Nanganaga, Semi Topabi, Shimbiya Namu to a Dabo Piawe Piamuri, Majakana, Jemba Bibu, Luandi, Dabo Binyashinilab, Yosuvane. ကျွန်တော်နိုင်ငံရဲ့နေထားရဆိုရင်ဓာတ်ပုံထက်တခြားသောနုပညာတွေကပို့ပြီးတော့ပေါ်ပြလာပို့ဖြစ်တယ်ဓာတ်ပုံကသိပြီးတော့ဟိုအများကြီးတိတ်မသိကြဘူးနုပညာဖြစ်ဒီလိုဆိုပို့ခက်တာပေါ့နော်ပြပွဲတွေရှိရကတော့ကိုကောင်းပါတယ်ဓာတ်ပုံပြပွဲတွေလိထက်တိတိကျကပို့ပြီးတော့ရှိနေမယ်ဆိုရင်ဓာတ်ပုံနဲ့အများကြီးတွေနဲ့ပို့ပြီးတော့တိတိကျကရရင်ဓာတ်ပုံအကြောင်းဟိုလူတိုင်းပို့ပြီးနားလည်လာတာ
be hobby of what they do, Chimba Mapchabari. ဒါကငါးဆက်သုံးချိန်မြောက်ကျွန်တော်တို့ရှိသွားပါပြီကျွန်တော်တစ်နှစ်တစ်ခါမြန်မာနိုင်ငံတပ်ပုံတင်ကတပ်ပုံနိပတ်လက်တပ်ပုံပြန်ွယ်လုပ်ပါတယ်တုံပြီးတော့ကျွန်တော်စပီးဝင်းတဲ့တပ်ပုံပြန်ွယ်ချင်ပါပါတယ်အခုလေးချိန်ရောက်ဆိုတာကျွန်တော်တို့ကအင်တာနက်ရှင်နယ်ပြန်ွယ်ပြွယ်ဒီစီဦးတီပြီးတော့ပါတယ်ွယ်ချင်အနေနဲ့ကျွန်တော်တို့ကဒါခေါင်းစဉ်တစ်ခုတက်ထားလာပါညီမနိုင်ငံမှာ
ဒီကနေ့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